人家回来，就是南昌市桥沟回来不好。我生年过生日，就那的十二十八嘛，就那亲戚那不能好。哦，对，你把那就那户偷完嘛呗不能。啊，完了说就那黄毛的偷啊，皮带多，对，你那就那没偷路米啊，就那偷完没。现在就那看那过来个黄毛的啊，帮忙后面的吧，帮忙后面的转，帮忙留意他说就那话不比如 Q 三呀，好。ဒါကျွန်တော်ကတော့ငွေငယ်လေးတွေရောနေရာတော့ဒီယောက်ျားလေးလိုပဲနေရပေါ့နော်အာဒါပေမဲ့ဘယ်လိုပြောမလဲကြီးလာတဲ့အချိန်မှာအရင်ငွေငယ်တုန်းကကျတော့စိတ်ကြတော့မသေးကြဘူးပါဘူးဝင်နေပြောရရင်မသေးကြဘူးဆိုတော့ကိုကဘာမှမသိသေးဘူးလေနော်မသိသေးဘူးဆိုတော့အဲကုနာလူတွေပြောသလိုပဲနေရကြီးလာရင်မိမဖြစ်မှာပဲဆိုတဲ့ဟာမျိုးတော့ကိုကအဲ့ဒီစကားနဲ့ပတ်သက်လာရင်တော့ကိုကအေးဟုတ်ငါလည်းအချိန်နဲ့ကြာရင်တော့မိမဖြစ်မလားမသိဘူးဆိုတဲ့ဟာမျိုးတော့စိတ်ထဲမှာရောက်ဘူးတယ်ဒါပေမဲ့ကျွန်တော်ရှစ်တန်ကိုရန်ပေါ့နော်အဲ့လိုမျိုးအရွယ်မှာကျွန်တော်အရန်သေးကြပါတယ်ကျွန်တော်ယောက်ျားလေးတယောက်လိုပဲကျွန်တော်နေကျင်တာပေါ့နော်အဲ့လိုမျိုးဖြစ်တယ်ပြီးတော့ကျွန်တော်ဒီပုံစံအတိုင်းပဲကျွန်တော်လုံးဝဆုံးဖြတ်ချက်ချပြီးနေလိုက်တော့ပါဟုတ်အရင်တော့ဒါမင်းအဲ့ဒါကျွန်တော်ရရှင်ရတယ်မင်းကလေးပုံစံဒီပါဖြစ်ချင်းဖယ်ရွေးဒီပါရဟုတ်ကျွန်တော်မင်းကလေးလိုမျိုးဝတ်တာစားတာဆိုတော့နှစ်တန်းလောက်တိပဲရှိမှထင်တယ်အဲ့လိုမျိုးဖြစ်တာတော့ဟုတ်လုံးဝချိန်သွားတဲ့အခါမှာဘယ်လောက်ထိကိုချိန်ကိုထိစိတ်ကူးတာဖြစ်တာမျိုးရှိတယ်အဲကျွန်တော်ကတော့ဟိုကိုဘတော့ကိုစိတ်နဲ့ကိုဆိုတော့ကျွန်တော်ဒီ search အပိုင်းမှာကျွန်တော်ဟိုချင်းကျင်တာပေါ့နော်ဟုတ်မသိဘူးကျွန်တော်အရင်ကတည်းကကျွန်တော်ယောက်ျားလေးတယောက်ဖြစ်ချင်တယ်အာဖခင်ကကိုဟို main ကလေးဖြစ်ဖန်ဟိုအဲ့လိုမျိုး main ကလေးဖြစ်ပေါ့နော်ကိုမူဖွားခိုင်းလိုက်တော့လေဒါပေမဲ့စိတ်ထဲမှာယောက်ျားလေးပဲဖြစ်ချင်တယ်ကွာအဲ့တော့မရရအောင်လုပ်မယ်ဆိုတော့စိတ်တစ်ခုနဲ့ပဲကျွန်တော်အဲ့လိုမျိုးဖြစ်ချင်တာပေါ့နော်ပြီးတော့နောက်တစ်ခါကျတော့ကျွန်တော်တို့ရှိတဲ့လူတွေကတစ်ဖက်လူဆိုရင်အရန်အလုံးဖြစ်နိုင်မှာမဖြစ်နိုင်မှာဆိုအဲ့လိုအများကြီးပြောတယ်ကွာအဲ့ဒီစကားကိုလည်းကျွန်တော်သိပြီးတော့မခံရင်ဘူး။ဟောပြီးတော့ဒီခေတ်မှာအကုန်လုံးကအဲ့လိုမျိုးဖြစ်အောင်လုပ်လို့ရတယ်ဆိုတော့အမျိုးပြချင်တာပါဟုတ်။ရှင်သားလေးပါရင်ဒီကိစ္စကိုဖြစ်နေတယ်။အဲရှင်သားခွဲတာကျွန်တော်2016ကခွဲထားတာပါဟုတ်။အဲ့တုန်းကတော့ကျွန်တော်တို့ဒီစေသိန်းကျော်လောက်ပဲကျွန်တော်တို့ကုန်တယ်ပေါ့နော်။အဲပြီးတော့အရန်လဲအဲ့တုန်းကလှုပ်တဲ့လူကနည်းနည်းရှားတယ်ပေါ့နော်အခုနောက်ပိုင်းကတော့ဟိုလှုပ်တဲ့ဆရာဝန်ကြီးလဲကျွန်တော်များလာပြီပေါ့နော်များလာပြီဒါပေမဲ့ငွေမောင်းကတော့အခုချိန်ကဒေါ်လာစစ်တက်တာပါညာနဲ့ဆိုတော့ငွေမောင်းကတော့ကျွန်တော်တို့အရင်လှုပ်တဲ့ထက်တော့များသွားပြီပေါ့ဟုတ်အဲ့ဒီမှာဆိုရှားမယ်နော်အဲ့လိုမျိုးရင်သားဖွဲ့စိတ်ဓာတ်တွေပါတယ်တော်တော်လေးရှားခဲ့မယ်အဲ့ချိန်ကတော့ဘယ်လိုစိတ်တည်နေဘယ်လိုမျိုးလှုပ်ကြလဲအာအမှန်တမ်းပြောရရင်ကွာဟိုကိုကရင်သားခွဲတဲ့ပါညာဆိုတာကဟိုခေတ်မစားဘူးလေနော်2016လောက်ဆိုတော့ခေတ်လည်းမစားဘူးဟိုနိုင်ငံသားမှလောက်ပဲခေတ်စားဆိုရှင်းရှင်းပြောရင်ကိုကလည်းအရန်ချမ်းသာနေရလို့မဟုတ်တဲ့အတွက်နိုင်ငံသားသွားပြီးခွဲစိတ်ဖို့ဆိုရလဲကိုမှမတက်နိုင်ဘူးမတက်နိုင်တော့ဒီလိုပဲပေါ်သေးမလားဟိုတစ်လျှောက်မေးဒီလျှောက်မေးနဲ့အဲနောက်ကြတော့ဒီမှာလုပ်လို့ရတယ်ဆိုတော့ပထမအဲ့ဒီသတင်းကြတော့ကျွန်တော်မယုံယုံလည်းမယုံဘူးပြီးတော့အာမဖြစ်နိုင်ပါဘူးပေါ့နော်အဲဒါကြီးကလုပ်လို့အဆင်မပြေတော့ဘူးထင်တယ်ပေါ့နောက်ကြတော့ကိုအရန်ဖြစ်ချင်တာဟိုအရန်ဖြစ်ချင်တော့ဘာမထူးกว่าဆိုပြီးတော့ကျွန်တော်ကအဲ့ဒီမလုတ်လိုက်တာပေါ့နော်ဒီဆရာတော်တယောက်ရှိမှကျွန်တော်လုတ်လိုက်တယ်လုတ်လိုက်ပြီးတော့မှအဲ့လိုလေ့ကျင့်ခန်းပြန်လုပ်ပါညာပြန်လုပ်တာတော့ရှိတာပေါ့ဟုတ်ဒါပေမဲ့လည်းဟိုရှင်သားခွက်လိုက်ပြီးမယ်လေယောက်ျားလေးတယောက်ရင်အောင်တော့ကျွန်တော်တို့ဟိုဖြစ်မနေဘူးပေါ့နောက်ပိုင်းဂျင်းပြန်ဆော့ရတော့ပါဦးတော့ပြန်လုတ်ရတာပေါ့ဟုတ်ဟုတ်ကဲ့ပါအဲ့တော့ဆုတ်ချပါချိန်မယ်ဆိုရင်တော့ဘယ်လောက်လောက်ကုန်လဲအဲလုတ်ချင်တာတော့ဟိုဒါကဒီကျွန်တော်တို့ဒီ search ချိန်တာကြတော့ဟိုပုံမှန်ယောက်ျားလေးရနေ main ကလေးပေါ့နော်ယောက်ျားလေးရနေ main ကလေးပြောင်းနေဆိုရင်တော့အရန်မြင်ရတယ်ပေါ့ကျွန်တော်တို့ဒီ main ကလေးရနေယောက်ျားလေးပြောင်းနေကြတော့ step တွေကအရန်များတယ်ပေါ့များတော့ဟိုကျွန်တော်တို့မှာခက်ခဲတယ်ပြောငွေကြီးခက်ခဲရှိရပြောတခုချိန်ဆိုပို့ဆိုရဒေါ်လာဈေးတွေပါဈေးညာဈေးနဲ့ကျွန်တော်ဟို search ချိန်ရင်လည်းအဲ့ဒါကြဲချင်းလို့များအရင်ဆုံးကျွန်တော်တို့ဒီမှာတိုင်ထုတ်ရမှာလေဘလာဘလာလောက်ရမှာလေအများကြီးအချိန်မှာငွေရတော့အတက်ကုန်ရှာထားမှရမှာဆိုတော့အခုချိန်မှာကိုကငွေကြေးလည်းမပြည့်စုံဘူးပြီးတော့ဒီငွေစည်းတွေနဲ့လည်းရှိနေတဲ့အတွက်အာဒီစူးစမ်းနေရပေါ့နော်ဟုတ်တိုင်ဒီပါလေးလည်းထူပါဘူးဟုတ်တိုင်ဒီပါလေးလည်းကျွန်တော်ဟိုထုတ်ရမှာပဲပေါ့နော်အာဘာလို့လဲဆိုတော့ကျွန်တော်ဟော်မုန်းတွေထိုးရတာဖြစ်တဲ့အတွက်တိုင်ကတော့ကျွန်တော်မထုတ်လို့မရတော့ဘူးကျွန်တော်တို့ထုတ်ရမယ်လောဆယ်တော့မထုတ်ဖြစ်သေးတာပါဟုတ်ပုံမှန်အားဖြင့်ဆိုတော့ကျွန်တော်တို့အခုကျွန်တော်တို့ကြားဟော်မုန်းပေါ့နော်တက်စတိုရုန်းပေါ့ကျွန်တော်တက်စတိုရုန်းထိုးတယ်တက်စတိုရုန်းထိုးပြီးရဲ့အဟာမှာအနောက်ဆက်တဲ့ပြဿနာရှိပေါ့နော်ဥပမာ weight အရန်တက်လာတာမျိုးတွေရှိရဲ့skin အရန်ပြက်စီးသွားတာမျိုးတွေရှိရဲ့အဲ့လိုများရှိရဲ့အဲ့ဒီနောက်မှာဆိုရင်ဆေးထိုးပြီးရဲ့အဟာမှာဆိုရင်ကျွန်တော်တို့ကျန်းမာရေးတစ်ဖက်ကပို့ပြီးပို့ကူးဆိုက်ရတယ်ခွာဆေးမထိုးထားတဲ့လူတွေထက်စားကျွန်တော်တို့ဆေးထိုးရတာဖြစ်တဲ့အတွက်ကျွန်တော်တို့ကရှင်းရှင်းပြောကျွန်တော်ခန္ဓာကိုယ်တွေကဟော်မုန်းတွေကပုံမှန်ဟုတ်မနေဘူးကွာပုံမှန်ဟုတ်မနေတဲ့အတွက်ပုံမှန်လူတွေထက်တော့ကျွန်တော်တို့ကပို့ပြီးတော့ကူးဆိုက်ရတယ်ဟုတ်ဟုတ်ကျမ်းမာရေးနဲ့ပတ်သက်ပြီးတော့ဆိုဟိုကျွန်တော်ကအရင်ဆိုရေတောက်ရံပြင်းတယ်ဒါပေမဲ့ဟိုရေကိုခုနကပါသတိထားပြီးတောက်ရတယ်သတိထားပြီးတောက်ရတယ်ဆိုတော့ကျွန်တော်တို့ကြောက်ကရံထီးရယ်ကြောက်ကရံထီးရယ်ဆိုတော့ခုနကပြောသလိုပဲကျွန်တော်ထိုးစည်းတွေဖြစ်တဲ့အတွက်ဒါကြီးကကျွန်တော်တို့ကြောက်ကတွေထိနိုင်တယ်အဲ့အတွက်ရေမြတ်တောက်ရတာမျိုးတော့အကစားလောက်ရတာမျိုးတော့ရှိတာဟုတ်ဟာပြောကြောင်းလာတယ်နှစ်တိ
တွေကြာပြီးဆိုဝေဖန်မှုလို့တော့တိတ်ပြီးတော့ view site တော့ဘယ်လိုပုံစံလဲလားတော့ဒီဝေဖန်ကအမေကျွန်မလူတယောက်ကအဝေးပန်ကျွန်တော်အရင်ကတော့ဒီစစချင်းတော့ပေါ့နော်ကျွန်တော်ဒီလိုမျိုးစစချင်းပြောင်းခဲ့အချိန်မျိုးဗာမျိုးမှာဆိုတော့တကယ်နည်းနည်းဆိုရှယ်မီဒီယာမှာနည်းပြောခံရတာပေါ့နော်အာအရင်ကတော့ like ခံစားရတာပေါ့နည်းလည်းငယ်သေးရဆိုလဲအဲ့ချိန်တော့ခံစားရတာပေါ့သူတို့ဟောက်သလိုပြောနေရငါဘယ်လိုနေရမလဲဆိုပြီးသူတို့ပြောတဲ့အပေါ်မှာကျွန်တော် like ပြီးခံစားနေရတော့ကျွန်တော်စိတ်ကိုကျွန်တော်ကလေကိုယ်စိတ်ကိုကိုမပိုင်တော့သလိုပဲခံစားကျွန်တော်အပြော်ကိုကျွန်တော်မပိုင်ဘူးကွာသူတို့ပြောတဲ့ဟာကိုကျွန်တော် like ပြီးခံစားနေရဖြစ်တော့ကျွန်တော်တစ်ဖက်မှာမပြော်တော့အပြော်တော့နောက်ပိုင်းကျတော့အော်ဘယ်လိုလုပ်လဲဆိုတော့ကျွန်တော်ကိုအဲ့လိုမျိုးရွေးရအောင်စောင်းတာရေးတဲ့ဟာမျိုးကြီးဆိုလဲကျွန်တော် unfollow ထားတယ်။ကို့အတွက်အကုသူဆိုတာကို့ယူမရမှာကွာ။ဟိုကို့မယူမရဘူး။အဲ့တော့ကျွန်တော်အတတ်နိုင်ဆုံးကျွန်တော်မကြည့်ဘူး။ကို့လည်းပြန်မပြောဘူး။ပြန်ပြောပြီဆိုရင်တော့လူကတော့လူတိုင်းကပြန်ပြောတတ်တယ်ကွာ။ပြောပြောပြောသူပြောကို့ပြောနေဆိုကျွန်တော်တို့တွေကပြီးမှမဟုတ်တော့ရံရံကြီးကျွန်တော်တုံ့နေနေတယ်ကွာ။ပြီးမှမဟုတ်တဲ့အတွက်မမြင်ချင်ဘူးဆိုရင်ကျွန်တော် unfollow ထားရတဲ့ချက်ချင်းဖတ်လည်းဖတ်ဘူးသိလည်းမသိချင်ဘူး။ကို့ရွေးလာစောင်းလာရေးထားလဲကျွန်တော်စိတ်လည်းဝင်စားတော့အဲ့တော့တစ်ဖက်မှာကို့ကတော့ပြောသလိုပဲကျွန်တော်နေရ။ဟုတ်ဟုတ်ဒီလရှင်ဝေတယ်ဆိုတာကကြတော့ကျွန်တော်ဟိုတလောအဝေတယ်ဆိုတာကျွန်တော်မှအရင်ကဝေ့ချင်တဲ့စိတ်ဆန္ဒလေးရှိရဲအဲရှိရဲဆိုတာကကိုကဘာဖြစ်ဖြစ်လေးကိုကျွန်တော်ကဘလို့ပဲယောက်ျားပုံစံဘလို့ပဲပေါက်နေပေါက်နေကျွန်တော်ကိုကျွန်တော် main class ဆိုတာကျွန်တော်သိရဲကိုကတော့ main မဆိုတော့လေ main လို့မရဘူးကွာတိတာ main လည်းမ main အသင့်ဘူးလေကိုကဘဝ main လို့မရဘူးဘယ်သူပဲမဆိုဘူးနော်အဲ့တော့ဟိုကိုရန်လဲတာဗုဒ္ဓဘာသာဝင်တယောက်လည်းဖြစ်တယ်ပြီးတော့မိဘတွေကလည်းအဲဘာဖြစ်ဖြစ်ကျွန်တော်တို့နိုင်ငံမှာကလည်းဟိုဒီလိုမျိုးဟိုတားမွေးရင်ဒီရဟန်းခံရရတယ်တမီးမွေးရင်ဒါတိလရှင်တွေပဲလို့ပြောပြတာမျိုးရှိရဆိုမိဘတွေစိတ်ထဲမှာလည်းသူတို့လည်းကျွန်တော်ဝှစ်စေချင်တာပေါ့နော်ဝှစ်စေချင်တယ်ကျွန်တော်ဘရန်လည်းအဲဝှစ်ချင်တဲ့စိတ်ဖြစ်တယ်ဖြစ်တယ်ဆိုတာကအဓိကဒီသာသနာပေါင်တွေဝင်ကြည့်ချင်တာဘုန်းကြီးတော်ဝှစ်လို့မရဘူးကျွန်တော်တို့ကအမျိုးသမီးဖြစ်နေတဲ့အတွက်ဒါတိလရှင်ဝှစ်ဖြစ်လိုက်တယ်ပေါ့နော်အဲဝှစ်ဖို့လည်းကျွန်တော်ဒီတိရတက်တဲ့ဒီဆရာတော်တွေရှိမှာပဲကျွန်တော်မေးပြီးတော့မှကျွန်တော်ဝှစ်တာပေါ့ဘာဖြစ်လို့လဲဆိုတော့ကိုကရင်သားတွေပဲခွဲရတာဖြစ်တဲ့အတွက်ဝှစ်လို့ရလားမသိမရလားမသိဖြစ်တဲ့အတွက်အဲ့လိုမျိုးမေးမြန်းပြီးတော့မှဝှစ်ဖြစ်သွားတာပါဟုတ်အဝင်းရဲ့အချိန်မှာကဟိုအမှန်တမ်းပြောရင်သာသနာဘောင်ဆိုတာကဒီအပြင်လူမျိုးဟိုဒီပုထုဇဉ်မဒီလူတွေလူမျိုးအဲ့လိုမျိုးဘောင်မဟုတ်တဲ့အတွက်နေထိုင်တော့နည်းနည်းတော့ဟိုကျင်းကြက်တာမျိုးတော့ရှိရပေါ့နော်။အော်ဒါပေမဲ့လည်းအဲ့ဒီအခါကျရင်တော့စိတ်ကိုယ်နည်းနည်းပြန်မျိုး control ပြန်လုပ်ရတော့ဩငါဒါကသာသနာဘောင်တွေမှာနေနေရပဲလीဆိုတော့စိတ်တော့ပြန်သွင်းထားရပါဟုတ်။အဲ့အချိန်ကတော့ main key ပုံစံမျိုးစိတ်သွင်းရတာမျိုးရှိတယ်။အဲ့အဓိကအဲ့လိုမျိုးတိလရှင်ဝင်တဲ့အချိန်မှာ mainly စိတ်သွင်းတာမျိုးတော့ရှိမနေဘူးရှိမနေဘူးဆိုတာကအဓိကကကျွန်တော်ခွဲခြားထားတာလေဒါသာသနာပောင်ဝင်တဲ့ဖြစ်တဲ့အတွက်သာသနာပောင်ဝင်လိုက်တိုင်းအဲ့လို mainly လို့စိတ်သွင်းစရာလည်းမလိုဘူးအဓိကသာသနာပောင်ဝင်တဲ့ဒီသာသနာအတွက်ကိုလုံးသိမ်းလုပ်ထိုက်တာလုံးမယ်ကိုအတွက်နံပါတ်အတွက်ပါသိမ်းပါထိုက်တဲ့ဟာမျိုးကိုဖျားတရားလုပ်တာအဲ့အလောက်ပဲပေါ့အဲ့လိုမျိုးကြီး mainly စိတ်ကြည့်သွင်းထားတဲ့ဟာမျိုးတော့မရှိပါဘူးဟုတ်အဲလူရလိုပဲပြောတချို့ကြတော့လေမသိဘူးပေါ့နော်မသိဘူးဆိုတာကကျွန်တော်တို့တချို့ကယောက်ျားလေးထင်တယ်ယောက်ျားလေးတယောက်ကဒီဟိုမိမစိတ်ပေါက်ပြီးတော့ဒါတိလရှင်ဝတ်တယ်အာမဖြစ်သင့်ဘူးဆိုပြီးတချို့ကကြောက်ထင်တယ်အာတချို့ကကြောက်လည်းကျွန်တော်ဒီယောက်ျားပုံစံကြီးလုတ်ပြီးတော့မှဒီရင်သားတွေပဲလည်းဖြတ်ပြီးတော့မှဒါတိလရှင်ဝတ်တာမဖြစ်သင့်ဘူးပေါ့မိမစိတ်ပြန်ပေါက်လို့တိလရှင်ဝတ်တာလားဆိုတော့မဟုတ်ဘူးကျွန်တော်ပြောချင်တဲ့သဘောကခုနပြောသလိုပဲသာသနာပြုတဲ့အပိုင်းကသာသနာပြုတဲ့ဒီပိုင်းတသက်ကျွန်တော်ဒီလိုမျိုးလူပုံစံတွေရာလူပုံစံတွေရာတသက်ပေါ့နော်အဲ့တော့ဟိုတချို့ကြောက်လည်းမမရရန်ပြောတာတွေရှိရပါတော့အဲ့ဒါတွေကိုတော့လိုက်ပြီးတော့ခံစားနေရတယ်ဆိုရင်တော့ကျွန်တော်တို့ကဘလို့မှအဆင်ပြေမှာမဟုတ်ဘူးလေအဲ့တော့အဲ့လိုပြောတာဆိုရဲဒန်နေဆိုလဲကျွန်တော်နည်းနည်းတော့ neglect လုပ်လိုက်ရတာပေါ့နော်ဒီအမွေးကြီးကြတော့လည်းအဲ့လိုပဲဟိုဒီစံစားခြင်းချတဲ့နေ့မှာဆိုအမွေးကြီးဘူးမေ့ရင်ပထမအပြုတ်မှရိတ်ရတယ်နှစ်ရက်လောက်နေတော့လည်းအဲ့လိုပဲကိုတရားထိုင်ပြီးတော့ဘေးနာထားဘေးကတိလာရှင်တရားကဆရာလေးနှာခမ်းမွေးလေးပြန်ထွက်နေရရိတ်လိုက်ပါဆိုတော့အဲ့လိုမျိုးလေးတော့ရှိရပါဟုတ်ကျွန်တော်ကကြာလူတမျိုးလူတမျိုးဆိုတာချို့တရားတော့ကျွန်တော်ဒီလိုမျိုးဖြေလိုက်တယ်ချို့တရားကြောက်လဲအဲနည်းနည်းတမျိုးထင်ချင်းထင်မှာပေါ့နော်ကျွန်တော်ကကြာတော့ကိုယ့်ဘာသာကိုယောက်ျားတစ်ယောက်လိုခံထားဒါပေမဲ့ကျွန်တော်ချစ်တဲ့သူကယောက်ျားတစ်ယောက်လည်းဖြစ်ချင်းဖြစ်နေမယ်မိန်းမတစ်ယောက်လည်းဖြစ်ချင်းဖြစ်နေမယ်ဒါမှမဟုတ် gay တစ်ယောက်လည်းဖြစ်ချင်းဖြစ်နေမယ် lesbian တစ်ယောက်လည်းဖြစ်ချင်းဖြစ်နေမယ်ကျွန်တော်တို့လိုမျိုး trans man တစ်ယောက်လည်းဖြစ်ချင်းဖြစ်နေမယ်ပြောချင်တဲ့ဘောကကျွန်တော်ကကြာတော့လူတစ်ယောက်ကိုချစ်ပြီဆိုကျွန်တော်တို့ကဘောင်ခတ်ထားလေးမရှိဘူးဘောင်ခတ်ထားပြီးချစ်ရတာမျိုးကျွန်တော်မချစ်ဘူးကျွန်တော်ဒီလူတယောက်ကိုချစ်ရင်ကျွန်တော်ဒီလူတယောက်ကိုပဲကျွန်တော်ချစ်မှာပဲအဲ့ဒီလူဟာသူ့ရဲ့ gender ကဘာ gender ပဲဖြစ်နေကျွန်တော်စိတ်ဝင်စားတော့ကျွန်တော်သူ့ကိုချစ်ကျွန်တော်တို့ဒီချစ်တဲ့ဒီစိတ်နဲ့ပဲကျွန်တော်သွားတယ်ပေါ့နော်ဒါပေမဲ့လက်ရှိကတော့ကောင်းကလေးပဲရှိရဲ့ကျွန်တော်မှာဟုတ်ကဲ့ has methodology ပါဘူးရင်ဖြစ်တယ်ဘူးဘာနားလဲပြီးနေပြီအဲထားဘူးသူများရည်စားပေါ့နော်ထားဘူးများရည်စားတဲ့တော်များကတော့ခုဖြစ်တယ်မို့နားလဲတယ်ဒါပေမဲ့ဒါခါလေးကျတော့လူဆိုတော့တိမ်ငယ်စိတ်မျိုးဆိုတာရှိရဲကျွန်တော်တို့မှာလေကျွန်တော်တို့ကလူဆိုတော့တိစိတ်မတိစိတ်မှာပေါ့နော်ဆိုကျွန်တော်ဆိုအခုချိန်နေတိမ်ငယ်တော့ဒါခါလေးကျရင်တိမ်
တကယ်တော့ဆိုတော့တစ်ခါလေကြရူးတနတ်စကားများရင်တော့မအော်ငါယောက်ျားမဟုတ်လို့နေငါ့ကိုဒီလိုလောက်တာပါဆိုရဲဟာမျိုးပေါ့နော်မဟုတ်တော့ဘာမှမဟုတ်ကိုပတ်တယ်ကိုတိမ်ငယ်နေကွာလူဆိုတာတွေဟုတ်အဲ့လိုမျိုးစိတ်ဟုတ်အဲ့လိုမျိုးရှိကြပေါ့နော်စိတ်တက်ကြတာမျိုးရှိလားဆိုတော့ကျွန်တော်တို့ဒီဟော်မုန်းတွေထွက်လာတဲ့အတွက်စိတ်ကတော့အတက်ကြတော့စိတ်အတက်ကြတော့အများကြီးအဲ့လိုမျိုးတော့ရှိရဲဒါပေမဲ့စိတ်ကြွားလဲခဏပဲပြင်စိတ်ကပြန်တက်လာအဲ့လိုမျိုးဖြစ်နေစိတ်ကအဲ့တော့အခုလူမျိုးဖြစ်ချင်တယ်အဲ့လိုမျိုးတွေတော့ဘယ်လိုမျိုးဟုတ်ဟိုဒီကျွန်တော်တို့လူမျိုးဒီ transplant လေးတွေပေါ့နော်ဒီအမျိုးသမီးရနေပြီးအမျိုးသားတယောက်လို့ပြုံပြီးပြောဆိုနေထိုင်တဲ့လူတွေပေါ့နော်ကလေးနောက်ဆိုအများကြီးရှိပါတယ်ကျွန်တော်တို့ပြင်အများကြီးရှိရဲ့အဲဟိုလှုပ်တင်လှုပ်ထိုက်တာလှုပ်တယ်ဆိုပေမဲ့လည်းတစ်ဖက်ကကိုအခြေအနေပြင်ကိုအခြေအနေဆိုတာကခုနပြောသလိုပေါ့နော်ကျွန်တော်တို့နေနေရဲ့နိုင်ငံကျွန်တော်တို့နေနေရဲ့ပတ်ဝန်းကျင်ကျွန်တော်တို့ရဲ့ကျန်းမာရေးအခြေအနေငွေကြေးပိုင်းဆိုင်ရာပေါ့နော်အကုန်လုံးတော့တစ်ဖက်ပြန်ကြည့်မှရမှာအခုဖြစ်ချင်တဲ့အော်ငါဖြစ်ချင်တယ်ဆိုပြီးလှုပ်လို့မရဘူးကျွန်တော်တို့မှာကဟိုခုနပြောသွားလို့ပဲကျွန်တော်တို့နိုင်ငံမှာကလည်းသူများနိုင်ငံတွေလိုခင်မီခုမျိုးတိုးတက်နေရလဲမဟုတ်ဘူးအဲ့ဒါဒီဟော်မုန်းပေါ့နော်အဓိကဟော်မုန်းထိုးတာပေါ့ဟော်မုန်းထိုးတဲ့အခါမျိုးကြရင်လည်းတီးတဲ့တက်တဲ့ဆရာဝန်နဲ့ပဲထိုးပါပြီးတော့ဟိုကိုယ်ခန္ဓာကိုယ်လည်းထဲမှာစေးကိုဘာမှမသိဘယ်ဟာမှမသိဘာမှမသိတဲ့ဟာမျိုးတွေမလုံနေပေါ့နော်ပြီးတော့ဟိုအစေးမထိုးခင်ဟိုအဓိကကျန်းမာရေးအခြေအနေတွေပါနေနေစစ်ဆေးပြီးတော့မှထိုးပါလို့ပြောချင်ပါတယ်ဟုတ်ဟုတ်ကျေးဇူးပါ